သာသနာတော်နှစ်2560ပြည့်နှစ်ကောဇာတက္ကရာ1388ခုနှစ်ဝါဇုလပြည့်ကျော်9ရက်2016ခုနှစ်ဇူလိုင်လ26ရက်မန္တလေးတိုင်းဒေသကြီးအောင်မြေသာဆံမြို့နယ်89လမ်း14လမ်းနဲ့15လမ်းကြားဆင်မြရှင်မဟာစီသာသနာရိပ်သာဘေဒါရွှေကြာငါးထပ်ရွှေကျောင်းတော်ကြီးအတွင်ဆင်းကျင်းပပြုလုပ်အပ်သည်ဘေဒါရွှေကြာငါးထပ်ရွှေကျောင်းတော်ကြီးကျောင်းလွတ်ပူဇာတစ်နှစ်ပြည့်အထူးဓမ္မသဘင်အခမ်းအနား၌ဦးကျော်လာကြီးဒေါ်ဆန်းရှာဘေဒါရွှေကြာငယ်ထွေးလက်ဖက်နှက်နဲ့နှစ်ပြန်ကျော်ရောင်းဝယ်ရေးသာသမီမြေမြင့်တစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောကုသိုလ်ဖြစ်ပွားမြတ်တရားအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာဂုဏ်ကိုအာယုပြုကာတိကျုဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပဂောတိဟိပိယပမိယံကာလံကရွန်တောတိဒုက္ခရာတိခေရံကတောလောကဟိတယနာထောနမောမာကာရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီးပွားလိုလားတောင်းတကုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘေမေယံရေတွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရဏိယောစာအသက်ချေလဲအင်္ဂါမေတ္တာကြီးမာသမိတာနှင့်တထာဇနီဆွန်နေကြီးဟုကျတိထဝေငါးသက်အစုအလုံးခဲရသောမူရောကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤဗေမညင်းတို့ကတဘဝတဏ္ဏကျိတ်ဖတ်များစွာရောက်တော်မူခဲ့ရှာလိပြီမဟာကရုဏီကတတတဝါများယင်ဝေသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းကုသိုလ်ဖြစ်ပွားမြတ်တရားလူဘဝရလာတဲ့အခါမှာအကုသိုလ်မဖြစ်အောင်ရှောင်ကျဉ်ရမှာဖြစ်တယ်လို့ကုသိုလ်ဖြစ်အောင်လည်းကြိုးစားအထောက်ကြရအောင်ဖြစ်တယ်ဟော။ဘာကြောင့်အကုသိုလ်မဖြစ်အောင်ရှောင်ရတယ်လဲလို့ဆိုရင်အကုသိုလ်ဆိုဒီမှာတာဝိစ္စဒုက္ခဝိပါကလက္ခဏာအပြစ်ရှိပြီးဆင်းရဲဒုက္ခအကျိုးကိုဖြစ်စေတတ်တယ်။လောကလူတွေဟာအပြစ်ကင်းခြင်းရတယ်ချမ်းသာဒုက္ခရခြင်းရတယ်အပြစ်ကင်းခြင်းအကုသိုလ်ရှောင်နိုင်မှအပြစ်ကင်းမှာဖြစ်တယ်ချမ်းသာဒုက္ခရခြင်းနဲ့ဆိုလို့ရှိရင်လည်းအကုသိုလ်ရှောင်နိုင်မှသာဖြစ်တယ်ဟောဆင်းရဲမှာကြောက်ရင်အကုချမ်းသာဒုက္ခရပြီးဆင်းရဲဒုက္ခကလွတ်မြောက်ဖို့ဆိုရင်အကုသိုလ်ရှောင်ရမှာဖြစ်တယ်အဲ့တော့ရှောင်ရုံတက်တဲ့နဲ့ပဲပြီးသလားလို့ဆိုမပြီးဘူးတစ်ဖက်ကလှုပ်တဲ့နာကိုလှုပ်အောင်အဲ့ဒီလှုပ်တဲ့နာကဘာလို့ဆို
အပြစ်ကင်းပြီးကောင်းကျိုးချမ်းသာကိုဖြစ်ပွားစေတတ်တဲ့ကုသိုလ်တရားအပြစ်ကင်းပြီးကောင်းကျိုးချမ်းသာကိုဖြစ်စေတတ်တဲ့ကုသိုလ်မလုပ်ဘဲနဲ့လည်းချမ်းသာဒုက္ခရတယ်ဆိုတာမရှိဘူးဒါကြောင့်မို့အပြစ်ကင်းပြီးကောင်းကျိုးချမ်းသာတွေကိုဖြစ်ပွားစေတဲ့ကုသိုလ်တရားကိုလည်းပဲလုပ်ကြရမှာဖြစ်တယ်ဆိုလိုတာကရှောင်ရမှာနဲ့ဆောင်ရမှာဒီနှစ်ခုတွဲသွားရမှာလို့ဆိုဒီစဉ်ဘဝမှာလည်းဒီလိုပဲမဟုတ်လားလူတွေဟာရှောင်ရတဲ့အရာကိုရှောင်ပြီးလုပ်ရမယ့်အရာကိုလုပ်နေကြတာပဲလေကျမ်းမာဖို့အတွက်ဆိုရင်ကိုယ်နဲ့မတည့်တဲ့အစားအစာတွေကိုရှောင်ကြတယ်ကိုယ်နဲ့သင့်လျော်တဲ့အစားအစာကိုစားကြအလုပ်ကိုင်းဆိုလဲကိုယ့်ကိုထိခိုက်မဲ့အလုပ်တွေကိုရှောင်ပြီးတော့ကိုယ့်အတွက်ကြီးပွားတိုးတက်မဲ့အလုပ်တွေကိုလုပ်ကြတဘာဝကိုကရှောင်ရမယ့်ဟာနဲ့လှုပ်ဆောင်ရမယ့်ဟာနှစ်မျိုးရှိတယ်အဲ့ဒီနှစ်မျိုးကိုရွေးချယ်တတ်ပြီးတော့ရှောင်ရမှာကိုရှောင်ခြင်းလှုပ်ဆောင်ရမှာကိုလှုပ်ဆောင်ခြင်းဟာဆင်းရဲဒုက္ခကလွတ်မြောက်ခြင်းနဲ့ချမ်းသာဒုက္ခကိုရရှိခြင်းဆိုတဲ့အကျိုးတရားကိုပေါ်ဆောင်ပေးနေလောကမှာဖျားပွင့်တယ်ဆိုတာဒီနှမျိုးကိုခွဲခြားဟောကြားဖို့ပဲလောကလူသားတွေဆင်းရဲဒုက္ခကလွတ်မြောက်ပြီးချမ်းသာဒုက္ခရဖို့ဆိုတာဒီလမ်းကြောင်းပဲဖြစ်တယ်ပေါ့ဘာလို့လဲဆိုရင်မလုတ်တင်တာနဲ့လုတ်တင်တာခွဲခြားသိကြရမယ်မလုတ်တင်တာကိုရှောင်ရမယ်လုတ်တင်တာကိုလို့ဒီလိုဆိုလို့ပေါ့လောကလူတွေကပြောလို့ရှိတယ်ဒီလူကဒုက္ခရောက်မှာပေါ့မလုတ်တင်တာတွေလုတ်တာကိုနေမကောင်းထိုင်မသာဖြစ်ပြီးတော့လူတယောက်ဒုက္ခရောက်သွားရင်လည်းအေးမတည့်တာတွေစားတာကိုဒုက္ခရောက်မှာပေါ့ပြောကြတယ်လေလူတွေကဒီလူကမတည့်တာတွေလုံးလို့ဒီလိုဖြစ်တယ်လို့အပြစ်တင်ပြီးတော့ပြောဆိုကြတယ်အေးမလုတ်တင်တာကိုလုတ်တာဟာအပြစ်ဖြစ်တယ်လို့ပဲလုတ်တင်တာကိုမလုတ်ခဲနေခြင်းဟာလည်းပဲအပြစ်ပဲလို့ပြောဆိုကြတယ်ဒါကြောင့်မို့မလုတ်တင်တာကိုရှောင်ရမယ်လုတ်တင်တာကိုလုပ်ရမယ်ဆိုတဲ့ဒီနှစ်ခုဟာဘုန်းကြီးတို့လူသားတွေအတွက်အရေးကြီးဆုံးအရာနှစ်ခုဖြစ်တယ်ချမ်းသာဒုက္ခကိုရခြင်းပါတယ်ဆိုတဲ့လူသားတွေဟာမလုတ်တင်တာကိုရှောင်ရှားခြင်းလုတ်တင်တာကိုလှုပ်ဆောင်ခြင်းဖြစ်တာလဲဆင်းရဲဒုက္ခလွတ်မြောက်ပြီးချမ်းသာဒုက္ခကိုရနိုင်တာမြတ်စွာဘုရားပွင့်ပြီးတော့ဟောကြားတဲ့တရားအနှစ်ချုပ်ကိုပြောပါဆိုလို့ရှိရင်မလုတ်တင်တာနဲ့လုတ်တင်တာနှစ်မျိုးခွဲခြားဟောပြီးမလုတ်တင်တာတွေကိုရှောင်ဖို့လုတ်တင်တာတွေကိုလုပ်ဖို့ဒါပဲဟောတာဒါပြင်မလုတ်တင်တာတွေကဘာတွေတုံးလို့မေးလို့ရှိရင်အကုသိုလ်မှန်သမျှမလုတ်တင်ဘူးဒါအကုသိုလ်ဖြစ်မဲ့အရာမှန်သမျှရှောင်ရမယ်ဒါပြင်လုတ်တင်တာကဘာလို့လုတ်တင်တာကကုသိုလ်အဲ့တော့ကောင်းပြီလုတ်တင်တဲ့ကုသိုလ်ဆိုတာဒီကုသိုလ်ရဖို့အတွက်သူ့ဘာသူကုသိုလ်ဟာဖြစ်လာတာလားအကြောင်းရှိမှသာဖြစ်လာအခုဒီရွှေကျောင်းတော်ဓမ္မဗိမာန်ကြီးအတွင်းမှာအလင်းရောင်တွေရနေတာတရားစစ်မီးချောင်းအလင်းရောင်ရတရားစစ်မီးငြိမ့်သွားရင်အမောင်လူကြီးကဖုံးသွားအလင်းရောင်မရှိဘူးဆိုလိုတာကအကြောင်းရှိမှအကျိုးဆိုတာဖြစ်တယ်ပေါ့လူတွေဟာကုသိုလ်ကောင်းမှုလုပ်တယ်လို့ဆိုတဲ့အခါမှာထိုကုသိုလ်ကောင်းမှုဖြစ်ခြင်းရဲ့အကြောင်းတရားရှိမှကုသိုလ်ဆိုတာလုပ်လို့ဖြစ်တယ်ဒီအဓိပ္ပာယ်မှန်အဲ့တော့အကုသိုလ်ဆိုတာလည်းပဲလူတွေမှာဆိုးကျိုးပေးတတ်တဲ့အကုသိုလ်ဒုက္ခဖြစ်အောင်ဖြစ်စေတတ်တဲ့အကုသိုလ်ဆိုတာလည်းပဲအကြောင်းတရားရှိတယ်အကြောင်းတရားမရှိဘဲနဲ့လူတွေဟာအကုသိုလ်ဖြစ်နေကြတာမဟုတ်ဘူးအကုသိုလ်ရဲ့ဖြစ်ခြင်းရဲ့အကြောင်းတရားတွေဆိုတာတတိထားကြရမှာဖြစ်တယ်အဲ့ဒါကိုမြတ်စွာဘုရားသခင်ကိုရောမြတ်ကဣတိဥပ္ပါလေးတော်မှာသုတ်တန်တစ်ခုမှာဟောထားတာရှင်းရှင်းလေးဟောထားနော်အဲ့ဒီရှင်းရှင်းလေးဟောထားတာကိုသိရှိနားလည်ဖို့လိုရတယ်ဘာဟောထားတော့ဆိုအဝိဇ္ဇာဘိက္ခဝေပုပ္ပင်္ဂမကုသလနံဓမ္မနံသမာပတ္တိယအနဝဒေဝအဟိရိကအနုတ္တပအဝိဇ္ဇာဆိုတာအမှန်မသိတာ
အမှန်မသိတဲ့မောဟဘာကိုမသိတာတော့ဆိုလှုပ်တဲ့နာနဲ့မလှုပ်တဲ့နာမသိတာလောကလူတွေမှာအရေးကြီးဆုံးကလှုပ်တဲ့နာနဲ့မလှုပ်တဲ့နာသိဖို့တိတ်အရေးကြီးတယ်မသိရင်ဘာဖြစ်မလဲမလှုပ်တဲ့နာကိုလှုပ်တဲ့တယ်လို့ထင်မယ်လှုပ်တဲ့နာကိုမလှုပ်တဲ့ဘူးလို့ထင်တယ်ထို့တူပဲမတွေးတဲ့နာကိုတွေးတဲ့တယ်လို့ထင်မယ်မပြောတဲ့နာကိုပြောတဲ့တယ်လို့ထင်တယ်အဲ့ဒီလိုပဲလှုပ်တဲ့နာနဲ့မလှုပ်တဲ့နာကိုပိုင်းပိုင်းခြားခြားသိတဲ့အတိညာကင်းမဲ့သွားပြီဆိုလို့ရင်ဘာဖြစ်လဲမလှုပ်တဲ့နာကိုလှုပ်တဲ့တယ်လို့ထင်တယ်လှုပ်တဲ့နာကြတော့မလှုပ်တဲ့ဘူးလို့ထင်လာတယ်မှားယွင်းသွားတယ်နော်ဆိုတော့ဥပမာတစ်ခုပြောမယ်ဒီလျှက်စစ်မီးချိုးတစ်ခုလျှက်စစ်မီးချိုးတစ်ခုကာဘာမပါတဲ့လျှက်စစ်မီးချိုးတစ်ခုဓာတ်ကိုင်းရင်ဓာတ်လိုက်တယ်လို့မသိလို့သွားကိုင်းလို့ရှိသို့မဟုတ်လျှက်စစ်မီးချိုးပေါ်မှာအဝတ်ဆိုနဲ့လှမ်းလိုက်လို့ရှိရင်ဓာတ်လိုက်တယ်လို့မသိလို့သွားလှုပ်တဲ့ဆိုတည်တဲ့လူတွေများပြီလေနော်လျှက်စစ်မီးချိုးပေါ်မှာအဝတ်သွားလှမ်းတဲ့အခါအဝတ်ရဲ့ဆိုထိုင်းမှုကနေပြီးလျှက်စစ်တွေစီးဆင်းလာပြီးလူကိုလျှက်စစ်မီးလောင်ကျွမ်းခြင်းကိုခံရတယ်အဲ့ဒီလိုဒုက္ခရောက်သွားတာဘာကြောင့်လဲဆိုမသိတာအဓိကမသိရင်လုပ်ပြီးတာဆိုပါစို့ကျမ်းမာရေးနဲ့ပတ်သက်လာလို့ရှိရင်လေဘယ်အစားအစာစားရင်ဘာဖြစ်တယ်ဘယ်အစားအစာမစားရင်ရှောင်ဘယ်အစားအစာကကျမ်းမာရေးကောင်းတယ်ဘယ်အစားအစာကကျမ်းမာရေးထိခိုက်တယ်လို့မသိဘဲနဲ့ကြိုက်လို့စားနေတယ်ဆိုရင်လူဟာဒုက္ခဖြစ်တာတနေ့ကျဒုက္ခဖြစ်လာတာပဲအဲ့ဒါမသိချင်းကြောင့်ဖြစ်ပေါ်လာတာတွေကလောကမှာအများကြီးပဲဒါကြောင့်မို့သိအောင်လို့အရာရာသိရှိနားလည်ဖို့လိုအပ်တယ်မသိဘူးဆိုတာတကယ်တော့လှုပ်တဲ့နာနဲ့မလှုပ်တဲ့နာကိုမသိတာမသိဘူးဆိုလို့ရှိရင်မလှုပ်တဲ့နာကိုလှုပ်တဲ့နိုင်လို့ထင်ပြီးတော့လှုပ်မိတယ်လှုပ်တဲ့နာကျတော့မလှုပ်တဲ့ဘူးလို့ထင်ပြီးတော့မလှုပ်ဖဲနေပြီနှစ်ခုစလုံးဟာအကျိုးမဲ့ဆုံးရှုံးနစ်နာခြင်းကိုဖြစ်စေတယ်ပေါ့လူဝရောက်လာလို့ရှိရင်ပညာသင်ကြရတယ်ဆိုတာလှုပ်တဲ့နာနဲ့မလှုပ်တဲ့နာသိဖို့ပညာသင်ကြပညာမတတ်လို့ရှိရင်လူတွေလှုပ်တဲ့နာနဲ့မလှုပ်တဲ့နာကိုမသိသည့်အတွက်ကြောင့်မှားယွင်းချွတ်ချော်ပြီးဒုက္ခရောက်ကြတာတွေအများကြီးပဲအဲ့ဒီလိုဒုက္ခရောက်ကြတယ်လို့တန်တရားထဲမှာလည်းပဲကုသိုလ်အကုသိုလ်မလှုပ်တဲ့နာကအကုသိုလ်လှုပ်တဲ့နာကကုသိုလ်ကုသိုလ်အကုသိုလ်မသိတာအဝိဇ္ဇာလို့ခေါ်တယ်ကြည့်လေပဋိစ္စသမုပ္ပါဒ်အမှန်တရားကိုမသိဘူးဆိုတော့ပဋိစ္စသမုပ္ပါဒ်ကိုနည်းနည်းအာရုံပြုကြည့်လိုက်ခွန်ကြီးတို့တွေဘဝတန်တရားမှာလှုပ်တဲ့နာနဲ့မလှုပ်တဲ့နာကိုမသိဘူးမသိတဲ့အခါကျတော့လှုပ်တဲ့နာရောမလှုပ်တဲ့နာရောရန်တမ်းပြီးတော့လှုပ်တယ်အဲ့ဒီလိုဆိုပါစို့အဲ့တော့လှုပ်တဲ့နာနဲ့မလှုပ်တဲ့နာကိုမသိခြင်းသည်အဝိဇ္ဇာရန်ပြီးတော့လှုပ်ခြင်းကသင်္ခါရအဝိဇ္ဇာပစ္စယသင်္ခါရအတိတ်ဘဝမှာဒီလိုလှုပ်ခဲ့ကုသိုလ်လည်းလှုပ်ခဲ့တယ်အကုသိုလ်လည်းလှုပ်ခဲ့ဘာကြောင့်လှုပ်လဲလှုပ်တဲ့နာနဲ့မလှုပ်တဲ့နာသိချမသိလို့အမှန်တရားကိုမသိလို့လှုပ်ပြီးလှုပ်ရလှုပ်လိုက်တယ်လှုပ်လိုက်တဲ့အခါကျတော့လှုပ်ခြင်းကြောင့်အကြောင်းတရားတွေဖြစ်ပေါ်လာလှုပ်တာကသင်္ခါရအေးမသိလို့လှုပ်တယ်ဆိုတဲ့နောက်ွယ်မှာဘာဖြစ်လာဝိညာဏလို့ဆိုတဲ့တတိစိတ်ပေါ်လာလူဘဝလူတတိနတ်ဘဝနတ်တတိဗြဟ္မဘဝဗြဟ္မတတိသို့မဟုတ်တိရစ္ဆာန်ငရဲတိရစ္ဆာန်ပြိတ္တာဘဝဆိုင်ရာတတိစိတ်တွေပေါ့ဟောအဲ့ဒါကိုသင်္ခါရပစ္စယဝိညာဏလို့ပရိစ္ဆေသုပ္ပဟောတန်တရားထဲမှာဖြစ်ပေါ်နေတဲ့အခြေအနေတစ်ခုကြည့်အမှန်မသိမှုကိုအကြောင်းပြုပြီးတော့လှုပ်ချင်အောင်လှုပ်တယ်လှုပ်ခြင်းကြောင့်အကျိုးပေါ်လာတဲ့အခါဘဝတစ်ခုရတာ
အေးဘဝတစ်ခုဆိုဝိညာဉ်နဲ့အစပြုလိုက်တာနဲ့တပြိုင်တည်းဝိညာဉ်နဲ့ဆက်နွယ်နေတဲ့ရုပ်တည်နာမ်နေရာဖြစ်ပွားလာတယ်ဝိညာဏပစ္စယနာမရူပဘုန်းကြီးတို့ဘဝဟာဒီတိုင်းစခုမိခင်ဝမ်းထဲမှာဝိညာဏဆိုတာဖြစ်လာအဲ့ဒီဖြစ်လာတဲ့ဝိညာဏကနေဖြစ်ပွားလာတာကြတော့ဝိညာဏပစ္စယနာမရူပနန္တရားတွေယုတ်တရားတွေတိုးတက်လာတော့ဘာဖြစ်နာမရူပပစ္စယတဏ္ဍာယတနံနဲ့နာယုတ်တွေပါလာတဲ့အခါကျတော့အာယုန်နဲ့ဆက်သွယ်ဖို့အင်္ဂါရက်တွေပါလာအင်္ဂါရက်6ပါအဲ့ဒါဘာလို့ဆိုမျက်စိပါလာတယ်နားပါလာနှာခေါင်းပါလာလျှာပါလာကိုယ်ပြန်ကြည့်နေရှားပါလာတယ်ခန္ဓာကိုယ်ပါလာတယ်စိတ်ပါလာအဲ့ဒါကိုအာယတနာ6ပါလို့ခေါ်မျက်စိနားနာလျှာကာယမနဟောအဲ့ဒါတွေပါလာအဲ့ဒါကိုပြောတာနာမရူပပစ္စယတလာတယ်ပါလာတော့ဘာဖြစ်လဲရှင်းရှင်းလေးမျက်စိရှိတော့ပြင်မကိုကြည့်တာပေါ့နားရှိတော့ပြင်မကအတန်တွေကိုနားထောင်တာပေါ့နှာခေါင်းရှိတော့အနံ့ရှူရတာပေါ့လျှာရှိတော့အရသာတွေခံရခန္ဓာကိုယ်ရှိသည့်အတွက်ကြောင့်အထိတွေ့စိတ်ရှိသည့်အတွက်ကြောင့်ကြံတွေးသိရမယ်အာယုန်တွေကိုသိဟောဆိုလိုတာကမျက်စိရှိသည့်အတွက်ကြောင့်အာယုန်နဲ့ဆက်သွယ်လာတယ်နားရှိသည့်အတွက်ကြောင့်အတန်အာယုန်နဲ့ဆက်သွယ်လာတယ်နှာခေါင်းရှိသည့်အတွက်ကြောင့်အနံ့အာယုန်လျှာရှိသည့်အတွက်ကြောင့်အရသာအာယုန်ခန္ဓာကိုယ်ကာယရှိသည့်အတွက်ကြောင့်ဖုတ္တပအာယုန်မနရှိသည့်အတွက်ကြောင့်စိတ်သိရမယ်အာယုန်ဆိုတာအဲ့ဒီအာယုန်6ပါးနဲ့ဆက်သွယ်ပေါင်းဆက်ပြီးတော့လူဘဝဆိုတာဒါပဲလေပေါင်းဆက်လာတဲ့အခါဘာဖြစ်တော့ဆိုတဏ္ဍာယနာပစ္စယဖတ်တော့ပေါင်းဆက်မိသွားပေါင်းဆက်မိတော့ဘာဖြစ်စိတ်ခံစားမှုတွေပေါ်လာတယ်မျက်စိကလှတာပါတာကြည့်ပြီးတော့စိတ်ခံစားမှုတွေပေါ်တယ်နားကလည်းပဲတာယာတဲ့အတန်လေးကိုကြည့်ပြီးကြိုက်နေတဲ့စိတ်ခံစားမှုတွေပေါ်လာတယ်နှာခေါင်းကမွေးကြိုင်တဲ့အနံ့လျှာကကောင်းတဲ့အရာသာကိုကြိုက်တဲ့အရာသာခန္ဓာကိုယ်ကအထီးအတွေ့ကောင်းတာစိတ်ကကြံတွေးတဲ့အာယုကောင်းတာအဲ့ဒါတွေနဲ့ဆက်သွယ်မိသွားတဲ့အခါခံစားမှုဆိုတာပေါ်လာစိတ်ထဲမှာခံစားမှုတွေပေါ်လာအဲ့ဒါကိုဖတ်တာပစ္စယဝေဒနာလို့ဒီလိုခေါ်တာဟုတ်ပြီစိတ်ခံစားမှုပေါ်လာတဲ့အခါကျတော့ဘာဖြစ်လဲနောက်ထပ်ပြီးတော့ခံစားခြင်းတဲ့စိတ်တွေပေါ်လာခံစားပြီးရင်ပျောက်သွားတာလေမျက်စိကမြင်တဲ့အာယုံကလည်းကိုကြိုက်တဲ့အာယုံလေးကပျောက်သွားထာဝရကြီးမြင်နေတာမဟုတ်ဘူးအတန်ကလည်းပဲကိုကြိုက်တဲ့အတန်လေးကပျောက်စိတ်ထဲမှာစွဲကြံရစ်လို့လူချင်းနေတာကဘာလို့ဆိုရင်ဝေဒနာပစ္စယတဏှာဆိုတာဖြစ်တယ်ဒါဘဝဆိုတာလူရဲ့ဘဝဒီတိုင်းပဲဖြစ်နေတာနော်အဲ့ဒါကိုသဘောပေါက်ဖို့လို့ရသော်ဗျာလူရဲ့ဘဝကိုပြိဿသမုပ္ပါဒ်နဲ့ရှင်းပြကြည့်မသိတာကစားခဲ့တာမသိတာကစားအဲ့ဒီမှာဝေဒနာပစ္စယတဏှာဆိုတဏှာပေါ်လာအေးလူချင်းမှုတွေရပ်သွားလားလို့ဆိုမရပ်ဘူးဘာဖြစ်တယ်စိတ်ထဲမှာဆွဲလန်းလာတဲ့ဥပါဒံဆိုပေါ်လာတဏှာပစ္စယဥပါဒံဆွဲလန်းမှုကိုအခြေခံပြီးတော့ဘာဖြစ်ပြန်လဲလို့ဆိုရှားလုံမှုတွေနဲ့ကြိုးပမ်းအထောက်မှုတွေဖြစ်လာပြန်တယ်ဥပါဒနာပစ္စယဘောကမ္မဘောဆိုတာဖြစ်လာအေးဘဝတစ်ခုရလာပြန်ပြီကံတရားတွေလှုပ်လာပြန်ပြီဆိုရင်ဘာဖြစ်ပြန်လဲကမ္မဘဝပစ္စယဇာတိဆိုဘဝတစ်ခုပြန်ရပြန်ရလာတဲ့ဘဝကဘာဖြစ်လဲဇာတိပစ္စယစရမရဏအိုခြင်းသိခြင်းဆိုတာဖြစ်လာအခုလည်းဒီတိုင်းသွားနေတာပဲလေအသက်အရွယ်ကြီးကြီးလာလူတွေဟာတဖြည်းဖြည်းအိုးလာဇာတိရလာပြီးတဲ့နောက်စရာပြီးရင်မရဏနောက်ဆုံးကျတော့သိဆုံးသွားကြပါအားလုံးဘဝကြီးကဒီတိုင်းပဲသွားနေတာနော်အဲ့ဒါတွေရလာလို့ဆိုမဟုတ်ဘူးဘဝမှာဖ
တက်ချီထင်ရှားရှိနေတဲ့အချိန်မှာဘာတွေဖြစ်တုံးဆိုတောကတဲ့ဆွေးရတယ်ပူဆွေးကြတယ်ပရိဒေဝတဲ့ငိုကြတယ်ယိုကြတယ်ဒုက္ခဒေါမနတကိုယ်ကာယဆင်းရဲမှုတွေစိတ်ဆင်းရဲမှုတွေနဲ့ကြုံကြရတယ်ဥပါယတစိတ်ပင်ပန်းမှုတွေနဲ့ကြုံကြရတယ်ဟောပေါင်းလိုက်မဲ့ဆိုရင်ကိုရထားတဲ့အရာတွေအားလုံးဟာခြေနှက်เสียတစ်ခုမှမရှိဘူးခြေနှက်เสียမကောင်းတဲ့အတွက်ကြောင့်တို့တွေရလာတာဘာရတော့ဆိုဒုက္ခပဲရဒါကြောင့်မို့မြတ်စွာဘုရားပဋိစ္စသမုပ္ပါဒ်မှာဧဝမေတ္တကေဝလတ္တဒုက္ခခန္ဓာတဒုက္ခအစုအပုံကြီးရခဲ့တာလို့ဒီလိုဆိုတယ်နော်အဲ့တော့မသိမှုကိုအကြောင်းပြုပြီးတော့အခုလိုဖြစ်လာမသိမှုကိုအကြောင်းပြုပြီးလို့ဖြစ်တယ်အဲ့တော့သိအောင်လုပ်ရမယ်လို့ဒီလိုဆိုတယ်မသိသမျှကာလပတ်လုံးဘဝမှာဒီပုံစံနဲ့ပဲသွားဒီပုံစံနဲ့ပဲသွားပြီးအကုသိုလ်တွေနဲ့လုံလက်ခိုက်အဲ့ဒါကိုမြတ်စွာဘုရားကအချင်းချုပ်ပြီးတော့ဟောတာကြည့်အဝိဇ္ဇာဘိက္ခဝေပုပ္ပင်္ဂမအကုသလနံဓမ္မနံသမပတ္တိယจิตယံတို့တဲ့အကုသိုလ်တွေဖြစ်ဖို့အတွက်အမှန်မသိမှုဟာဥဆောင်နေတာဖြစ်တယ်အမှန်မသိမှုကဥဆောင်လိုက်တာနဲ့တပြိုင်နက်မသိလို့လိုချင်တယ်လိုချင်တော့လုပ်တယ်လုပ်တော့ရတယ်ဟောဒီလိုဆိုဝတ်လေတဲ့ဆိုတာအဲ့ဒါဖြစ်လက်ပတ်ပြီးတော့ဖြစ်ပေါ်ဒီထဲကရုပ်ထွက်လို့ရတာဆိုမရဘူးလူတန်တရားထဲမှာလဲနေတာထွက်ပေါက်ရှာမရအောင်တန်တရားထဲမှာလဲနေတယ်အဲ့ဒါကိုမြတ်စွာဘုရားအဝိဇ္ဇာဘိက္ခဝေပုပ္ပိကမလုံးတဲ့နာနဲ့မလုံးတဲ့နာကိုမသိခြင်းဟာတဲ့အကုသိုလ်ဖြစ်ဖို့အတွက်ဥဆောင်နေတယ်အဝိဇ္ဇာဟာဥဆောင်မှုပေးနေတာဖြစ်တယ်မသိမှုကဥဆောင်မှုပေးနေအဲ့သူနဲ့အတူပံ့ပိုးပေးနေတဲ့တရားနှစ်ခုကပါတော့ဆိုရင်အဟိရိကအနုတ္တပံအမှန်မသိသည့်အတွက်ကြောင့်လူတွေဟာမလုံးတဲ့နာကိုဘယ်တော့မှမရှက်မယွန်းနောက်မတော့အကုသိုလ်ကိုမြိန်မြိန်ရှက်ရှက်ကြည့်လုပ်တယ်အကုသိုလ်ကိုနော်ဆွဲဆွဲမဲ့မဲ့ကြည့်လုပ်နေကြနွားတတ်တဲ့လူကလည်းတတ်တာပဲလေဝက်တတ်တဲ့လူကလည်းတတ်တာချက်တတ်တဲ့လူကလည်းတတ်တာမကောင်းမှုအကုသိုလ်တွေဆိုတာမမမကန်နဲ့ရောင်းဝယ်နေတဲ့ပုဂ္ဂိုလ်တွေလည်းရောင်းသူများဥစ္စာယူဖို့ဆိုလဲအဆက်အကြောင်းမရှိဘူးမကောင်းတဲ့အကုသိုလ်မှန်သမျှအဆက်အကြောင်းမရှိဘဲနဲ့လုပ်နေတာဒါကိုဆိုလို့လေနော်အေးမသိမှုကိုအကြောင်းပြုမသိတော့မရှက်ဘူးမကြောက်ဘူးမရှက်မကြောက်တဲ့အခါဒုစရိုက်တွေကိုတွင်တွင်ကြီးလှုပ်လာတဲ့အခါဘဝဟာနစ်မွန်းလာတယ်လို့ဒီလိုပြောတာနော်အဲ့တော့ပရိစ္ဆေသမုပ္ပါဒ်တန်တရားထဲမှာထွက်ပေါက်မရအောင်အခုလိုဖြစ်ခုလိုဖြစ်ဒါဖြင့်တန်တရားတွေကထွက်ပေါက်ရအောင်မလုပ်ရနဲ့တန်တရားတွေကထွက်ပေါက်နီးလန်းလုံးတဲ့နာနဲ့မလုံးတဲ့နာကိုမသိခြင်းကြောင့်အရှက်ကဲမဲ့ခြင်းအလန်းကြောင့်ကဲမဲ့ခြင်းဆိုတာတွေနဲ့တွဲဖက်ပြီးလူတွေတဏ္ဍာမှာအကုသိုလ်တွေဖြစ်တယ်။ဘာအကုသိုလ်တွေဖြစ်တာတော့လို့မေးလောဘတွေဖြစ်တယ်ဒေါသတွေဖြစ်တယ်မောဟတွေဖြစ်တယ်မာနတွေဖြစ်တယ်ကုသိုလ်တစ်ခုလုပ်ပြီးရင်လည်းအကုသိုလ်တွေကဖြစ်လာတယ်အကုသိုလ်ဖြစ်တယ်ဆိုတာကုသိုလ်ကိုအကြောင်းပြုပြီးတော့လည်းအကုသိုလ်ဖြစ်တတ်တယ်အကုသိုလ်ကိုအကြောင်းပြုပြီးတော့လည်းအကုသိုလ်ဖြစ်တယ်ကုသိုလ်ကိုအကြောင်းပြုပြီးတော့လည်းအကုသိုလ်ဖြစ်တယ်အတိအကျမရှိတော့ဘူးဆိုလို့ရှိရင်အကုသိုလ်ဖြစ်ဖို့လမ်းပွင့်နေတယ်ဒီလိုဆိုဥပမာလှုပ်တာကတော့ကုသိုလ်ပဲဒါပေမဲ့ကုသိုလ်လေးကနည်းနည်းရပြီးအကုသိုလ်ကအများကြီးဖြစ်လာအဲ့ဒါကိုပြောတာကုသိုလ်တစ်ပဲငရဲတစ်ပိဿာဆိုကုသိုလ်လုပ်ပြီးတော့အကုသိုလ်တွေလည်းဖြစ်နေတတ်တယ်ဒါလည်းတတိထားရအဲ့ဒါကိုမြတ်စွာဘုရားကဥပနိဒေယပစ္စယောမှာကုသလံဥပနိဒယအကုသလောဓမ္မောပစ္စကုသိုလ်ကိုအကြောင်းပြုပြီးတော့အကုသိုလ်ဖြစ်တယ်အကုသိုလ်ကိုအကြောင်းပြုပြီးတော့ကုသိုလ်ဖြစ်တယ်အမှန်မသိတော့ဘူးဆိုလို့ရှိရင်ကုသိုလ်အကြောင်း
ဒါဖြင့်ကုသိုလ်ကိုအကြောင်းပြုပြီးအကုသိုလ်ဘယ်လိုဖြစ်တာတော့လို့ဆိုပါစို့ဒါနကောင်းမှုတစ်ခုလုပ်တယ်ဒါနကောင်းမှုလုပ်တော့ဒါနစေရနာကိုရှိလို့ကုသိုလ်ကောင်းမှုတွေလုပ်လိုက်တဲ့အခါဒါနဆိုတဲ့ကုသိုလ်စေရနာကိုအကြောင်းပြုပြီးတော့ငါကသူများတဲ့ပို့လှူနိုင်တယ်ဆိုတဲ့စိတ်ဝင်လာလို့ရှိရင်ဟောဒါနဆိုတဲ့ကုသိုလ်ကိုအကြောင်းပြုပြီးမာနဆိုတဲ့အကုသိုလ်ဖြစ်လာပြန်အေးငါလှူထားတဲ့ဒါနလေးသူများနဲ့မတူအောင်ထူးခြားတဲ့ဒါနဖြစ်တယ်လို့ကိုယ်ဒါနကိုကိုယ်တွေ့တာပြီးဒီတွေ့တာလာလို့ရှိရင်ဒါနကိုအကြောင်းပြုပြီးတော့ရာဂဖြစ်ပြန်ဒီလိုဆိုလိုတာနော်ဒါနကိုအကြောင်းပြုပြီးတော့မှားယွင်းတဲ့အမြင်ဖြစ်တယ်ဒါနကိုအကြောင်းပြုပြီးတော့မာနဖြစ်တယ်ဒါနကိုအကြောင်းပြုပြီးတော့လည်းလောဘဖြစ်တယ်ထို့တူပဲကိုယ်သီလကိုအကြောင်းပြုပြီးတော့လည်းအကုသိုလ်ဖြစ်သေးတယ်ဘာဝနာကိုအကြောင်းပြုပြီးတော့လည်းအကုသိုလ်ဖြစ်တယ်အေးငါတို့ကတော့9 နာရီဇက်တိုက်ထိုင်နိုင်တယ်ကြံတဲ့လူတွေမထိုင်နိုင်ဘူးငါတမာတိကကောင်းတယ်ကြံတဲ့လူတွေငါလောက်တမာတိမကောင်းဘူးဆိုရင်အလိုလျောက်ကိုယ်တမာတိပေါ်မှာကိုတွေ့တာမှုဆိုတဲ့ရာဂဖြစ်တယ်မာနတွေဖြစ်တယ်ဆိုတော့ကုသိုလ်လုပ်တာကနေအကုသိုလ်ဖြစ်တယ်ဆိုအဲ့လိုဆိုလို့ပဲပေါ့ကုသိုလ်ကိုအကြောင်းပြုပြီးတော့အကုသိုလ်တွေပွားကြဒါဘာကြောင့်ဒီလိုဖြစ်ရတော့ဆိုအမှန်မသိတယ်လှုပ်တဲ့နာနဲ့မလှုပ်တဲ့နာခွဲခြားမသိသည့်အတွက်ကြောင့်အကုသိုလ်ကိုလှုပ်တဲ့နဲ့ထင်ပြီးတော့လှုပ်ကုသိုလ်ကြတော့မလှုပ်တဲ့ဘူးထင်ပြီးတော့မလှုပ်ပဲနေတယ်ဆိုတဲ့အဓိပ္ပာယ်ထဲမှာပါသွားတယ်ဒါအမှန်တမ်းသတိထားစရာကိုလှုပ်တဲ့ကုသိုလ်ကောင်းမှုသည်စင်စင်ကြဲကြဲနဲ့ကုသိုလ်ကောင်းမှုဖြစ်ရကုသိုလ်ကိုအကြောင်းပြုပြီးကုသိုလ်ပဲဖြစ်ရကုသိုလ်ကိုအကြောင်းပြုပြီးတော့အကုသိုလ်ဖြစ်လို့ရှိရင်ကိုယ်အတွက်နစ်နာကိုယ်အတွက်နစ်နာဒါကြောင့်ကုသိုလ်ကိုအကြောင်းပြုပြီးဆင်ញင်သုံးသပ်တတ်ရဆိုပါစို့ဒါနကောင်းမှုလုပ်ပြီးတော့ဩငါဘဝဟာအရာတော်တယ်ငါလှူလိုက်ရပြီတန်းလိုက်ရပြီငါဒီလှူခြင်းတန်းခြင်းဒါနကောင်းမှုဟာဖျားစာတော်အရိယာသူတော်ကောင်းတွေလုပ်တဲ့ကုသိုလ်မျိုးငါလုပ်လိုက်ရပြီလို့ဒီလိုဝမ်းသာတဲ့စိတ်သူများလုပ်တာမလုပ်တာမကြည့်ဘူးကိုယ်ဒါနကိုအထင်ကြီးတဲ့စိတ်နဲ့မကြည့်ဘူးအေးကုသိုလ်သူတော်ကောင်းတွေလုပ်တဲ့ဒါနမျိုးငါလုပ်လိုက်ရတယ်လို့စိတ်ထဲမှာဝမ်းသာပီတိဖြစ်ထို့တူပဲသီလဆောက်တည်ပြီးလို့ရှိရင်ဩပါဠိပါဒဝေရမဏိသိက္ခာပရံသမာဓိယသူများအသက်တတ်ခြင်းမှာရှောင်နေဆိုရင်သီလဟာအရိယာသူတော်စင်တွေထိမ့်သိမ့်တဲ့သီလပဲဖြစ်တယ်ဒီကနေ့ငါဟာအရိယာပုဂ္ဂိုလ်တွေကျင့်တဲ့အကျင့်ကိုကျင့်ရပြီစိတ်ထဲမှာဝမ်းသာခြင်းဖြစ်အဒိဋ္ဌဒါနထို့တူပဲကာမေတုမိစ္ဆာစာရထို့တူပဲမုတ္တဝါဒသူရမေယဒီသီလတွေငါ့ကိုစင်ကြဲနေတာအရိယာသူတော်စင်တွေစောင့်ထိန်တဲ့သီလမျိုးကိုငါပြည့်ပြည့်ဝဝစောင့်ထိန်လိုက်ရတယ်ငါဘဝအရာတော်လိုက်တာလို့ကိုကျင့်တဲ့သီလပေါ်မှာရှင်းနဲ့အားရဖို့ဖြစ်လို့ရှိရင်ကုသိုလ်ကိုအကြောင်းပြုပြီးကုသိုလ်ဖြစ်တယ်လို့ဆိုတာနော်အဲ့ဒီလိုမဟုတ်ဘဲနဲ့သူများကိုသွားပြီးမျက်စောင်းခဲပြီးတော့ငါသီလရှိကြံတဲ့လူတွေကငါလိုသီလမဆောက်တည်နိုင်ဘူးလို့သွားတွေးလိုက်လို့ရှိရင်အဲ့ဒါအကုသိုလ်ဖြစ်သွားတယ်ကုသိုလ်ကိုအကြောင်းပြုပြီးတော့အကုသိုလ်ဖြစ်တယ်လို့ဆိုလို့တယ်အဲ့ဒါတွေကအမှန်တရားကိုမသိဘူးဆိုလို့ရှိရင်ဖြစ်တတ်တယ်ကုသိုလ်တန်တန်ရလုပ်တတ်တယ်အကုသိုလ်မပါစေရဘူးလို့ဒီလိုဆိုလို့တယ်စေရနာစိတ်စေရနာကုသိုလ်ရတာကုသိုလ်တန်တန်ပြတ်ပြတ်ရဖို့အရေးကြီးတယ်ပေါ့ကိုလှုပ်ထားတဲ့ကုသိုလ်ကိုအကြောင်းပြုပြီးအကုသိုလ်ဖြစ်မယ်ဆိုလို့ရှိရင်နစ်နာအကုသိုလ်မဖြစ်စေရဘူးလို့ပြောအေးတဘာဝအပြင်ဆိုရင်တော့လှုပ်တဲ့နာနဲ့မလှုပ်တဲ့နာကိုမသိခြင်းဆိုတဲ့အဝိဇ္ဇာထိုအဝိဇ္ဇာကိုအခြေခံပြီးတော့လှုပ်တဲ့အကုသိုလ်တွေအပေါ်မှာအရှက်မရှိခြင်းအကြောင်းမရှိခြင်းဆိုတဲ့အာရိကအနုတ္တပါနဲ့တွဲဖက်ပြီးတော့အကုသိုလ်တွေဟာကိုယ်တဏ္ဍမှာဖြစ်ပွားလာတယ်မကျေနပ်မှုတွေနော်မနှစ်မြို့မှုတွေဆိုတဲ့အကုသိုလ်တရားတွေဟာကိုယ်တဏ္ဍမှာဖြစ်ပွားလာတတ်တယ်
ဒါကြောင့်ဒါတတိထားပြီးတော့ရှောင်ကြရမယ်လို့သူဆိုလို့အေးအဲ့ဒီအကုသိုလ်တရားတွေကရှောင်ကျင်ဖို့အတွက်ဘာအရေးကြီးတော့ကုသိုလ်ဖြစ်ပွားမြတ်တရားဆိုတာသုံးခုရှိတယ်ပေါ့အဲ့တော့ဒီသုတ်တံပါဠိတော်မှာမြတ်စွာဘုရား၃မျိုးဟောတယ်ဘာလဲလို့ဆိုဝိဇ္ဇာဘိက္ခဝေပုပ္ပင်ကမကုသလနံဓမ္မနံသမပတ္တိယအနဝဒေဝဟိရိဟိရတပံဘုရားဟောတဲ့စကားလုံးလေးကဒါလေးပဲဘုရားဟာဟောလိုက်တာတော့ကုသိုလ်တရားတွေဖြစ်ပွားဖို့အတွက်တဲ့အမှန်သိတဲ့အသိဉာဏ်ဟာခေါင်းဆောင်လာတယ်အမှန်သိတဲ့ဝိဇ္ဇာဆိုတဲ့အသိဉာဏ်ကကုသိုလ်တွေဖြစ်ပွားဖို့ရခေါင်းဆောင်လာတယ်သူနဲ့တွဲဖက်ပြီးတော့မကောင်းမှုဒုစရိုက်တွေကရှက်ချင်းကြောက်ချင်းဆိုတဲ့ဟိရိဝတ္တပတွဲဖက်ပြီးတော့ဆောင်ရွက်တယ်ကုသိုလ်ဖြစ်တယ်ဆိုတာဟာအသိဉာဏ်ရှိရမယ်အသိဉာဏ်ရှိသည့်အတွက်ကြောင့်မဟုတ်တာလောရမှာရှက်တယ်မဟုတ်တာလောရမှာကြောက်တယ်ဆိုဟိရိဝတ္တပဝင်သိတယ်လေသူကဒါမလုပ်သင့်ဘူးဆိုတာသိတယ်ဒါလုပ်သင့်တယ်ဆိုတာသိတယ်မလုပ်သင့်တာကိုလောရမှာရှက်တယ်ကြောက်တယ်လှုပ်တဲ့နာကိုမလှုပ်ဖဲနေရမှာလည်းပဲရှက်တယ်ကြောက်တယ်လောကလူတွေဟာကောင်းတဲ့အလုပ်ကလုပ်ရမကောင်းတဲ့အလုပ်ကိုရှောင်ရနှစ်ဖက်ရှိဆိုပါစို့မိသားစုဘဝမှာနေတယ်မိသားစုဘဝမှာနေတယ်ဆိုတာမကောင်းတဲ့ဒုစရိုက်အလုပ်ကရှောင်သို့တော့မိဘရှိလို့ရှိရင်မိဘကိုကြွေးမွေးရတဲ့အလုပ်ဟာလုပ်တဲ့အလုပ်မိမိပေါ်မှာကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေကိုကျေးဇူးဆက်ရမယ်ဆိုတာရှိတဲ့လုပ်တဲ့အလုပ်အဲ့ဒီလုပ်တဲ့အလုပ်ကိုလုပ်မှချီးမွမ်းမှုရဖြစ်တယ်ဒါမို့မင်္ဂလာတရားထဲမှာမြတ်စွာဘုရားဟောတယ်မာတာပိတုဥပဋ္ဌာနာဗုဒ္ဓဒါရတသင်္ခောဆိုအနာကုလသကမ္မန္တာဧတံမင်္ဂလာဆိုချီးမွမ်းတိုးတက်ဖို့ရပြောတယ်အဲ့ဒါလုပ်တဲ့ဒါနကောင်းမှုဆိုတာလုပ်တဲ့သီလဆိုတာစောင့်တည်တဲ့လူဘဝရလာလို့ရှိရင်ဘုရားသာသနာတော်နဲ့ကြုံတွေ့တဲ့အခါမှာတည်သီလစောင့်တည်ပြီးတော့ဥပုသ်သီလဆိုတာစောင့်ရတယ်မအလထာကိုအကြောင်းပြုပြီးတော့ဥပုသ်တစ်ခါမှမဆောင်ဘူးဆိုရင်ရှက်เสียဖြစ်တာသူစိတ်ထဲမှာသူများတွေစောင့်နိုင်ရင်တန်းနဲ့ငါမစောင့်နိုင်တာရှက်เสียမြင်လာအမှန်သိဒါလုပ်တဲ့နဲ့ဘုရားသာသနာတော်နဲ့ကြုံတွေ့မှကမ္မထဘာဝနာပွားများအထောက်ထားတို့မေတ္တာဘာဝနာပွားတာတို့အာနာပါနသတိပွားတာတို့ဝိပဿနာကျင့်စဉ်ကျင့်တာတို့ဘုရားသာသနာတော်နဲ့ကြုံတွေ့တဲ့အခါမှာလှုပ်တဲ့အရာငါမလှုပ်ဘူးဆိုလို့ရှိရင်ရှက်เสียပဲအခုကိုတွေးလာမလှုပ်တဲ့နာတွေနဲ့ပတ်သက်လာလို့ရှိရင်လည်းအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကစဉ်းစားတယ်ငါလိုဂုဏ်သိက္ခာရှိတဲ့ပုဂ္ဂိုလ်ကမဟုတ်တာလုပ်ရင်ရှက်เสียကြီးငါလိုဂုဏ်သိက္ခာရှိတယ်မိကောင်းဖခင်သာသမီဖြစ်ရတဲ့ဒုစရိုက်တွေနဲ့အသက်မွေးနေမယ်ဆိုရင်ရှက်เสียကြီးလို့ကိုယ့်ကိုမြင်လာလူသိတင်ရှားမဟုတ်တာတွေလုံမှန်းသိရှက်เสียကြီးပဲဆိုတဲ့ကိုယ်သိက္ခာကိုလေးစားမှုဖြစ်ပြီးတစ်ဖက်သားရဲ့သိက္ခာလေးစားမှုကဝတ္တအသိဉာဏ်ရှိပြီဆိုလို့ရှိရင်လူဟာအဲ့ဒါလိုစဉ်းစားလာသည့်အတွက်ကြောင့်မကောင်းတဲ့အလုပ်ကိုမလုပ်ဘူးရှောင်တယ်ကိုယ်စိတ်ထဲမှာတော့အဖြစ်မခံအကုသိုလ်ဆိုအဲ့ဒါလိုဆိုလို့ဒါကြောင့်မို့မြတ်စွာဘုရားဝိဇ္ဇာဘိက္ခုပုပ္ပင်ကမကုသလနာဓမ္မနာသမပတ္တိယအပြစ်ကင်းပြီးတော့ကောင်းကျိုးချမ်းသာပေးနိုင်တဲ့ကုသိုလ်တရားတွေဖြစ်ပွားဖို့အတွက်ဟာတဲ့အသိဉာဏ်ကခေါင်းဆောင်ပါတယ်ဝိဇ္ဇာဆိုတဲ့အသိဉာဏ်ခေါင်းဆောင်အဲ့တော့အသိဉာဏ်ခေါင်းဆောင်တယ်ဆိုတာစဉ်းစားကြည့်လေသာသနာတော်မှာတန်တရားဝကထွက်လန်းဆိုပြီးတော့မြတ်စွာဘုရားဟောပြောဆုံးမထားတာပါလေလို့မဂ္ဂင်၈ပါးအဲ့ဒီမဂ္ဂင်၈ပါးအကျင့်တရားဆိုတာအလုံးသိတဲ့အတိုင်းတမ္မာဒိဋ္ဌိဆိုတာမှန်တဲ့အမြင်မှန်ကန်စွာသိမြင်ခြင်းတမ္မာသင်္ကပ္ပမှန်တဲ့အတွေး
သမ္မာဝါစာကမှန်တဲ့စကားကိုပြောခြင်းသမ္မာကမ္မန္တမှန်တဲ့အလုပ်ကိုလုပ်ခြင်းနဲ့သမ္မာအာဇီဝမှန်ကန်သောအပြောမှန်ကန်သောအလုပ်တို့ဖြင့်အသက်မွေးခြင်းမှန်ကန်စွာအသက်မွေးခြင်းသမ္မာဝါယာမမှန်ကန်သောလုံလဝိရိယနဲ့သမ္မာတတိမှန်ကန်စွာတတိထားခြင်းနဲ့သမ္မာသမာဓိမှန်ကန်စွာစိတ်တည်ငြိမ်ခြင်းဟောရတဲ့ကုသိုလ်တွေကြီးပဲအဲ့ဒီကုသိုလ်တွေကိုဘုသူခေါင်းဆောင်လို့ဆိုသမ္မာဒိဋ္ဌိဆိုတဲ့အသိဉာဏ်ခေါင်းဆောင်တယ်ဒီလိုဆိုအမှန်တရားကိုမြင်လိုက်တာနဲ့တပြိုင်နက်တွေးတာလည်းမှန်တယ်ပြောတာလည်းမှန်တယ်လုပ်တာလည်းမှန်တယ်အသက်မွေးဝမ်းကြောင်းနေစဉ်ဘဝရှာဖွေတာလည်းမှန်တယ်လုံလဝိရိယလည်းမှန်တဲ့ပုံမှာသုံးချတတိကလည်းမှန်ကန်တဲ့ပုံမှာတတိယစိတ်တည်ငြိမ်မှုကလည်းမှန်ကန်တဲ့ပုံမှာဒါကြောင့်မို့လို့အမှန်ရှိချက်နဲ့ကုသိုလ်တရားတွေဖြစ်ပေါ်အောင်ကြိုးစားရတယ်အဲ့ဒါလှုပ်တဲ့နာနဲ့မလှုပ်တဲ့နာကိုခွဲခြားသိခြင်းလို့ဆိုတယ်တမ္မာဒိဋ္ဌိအခြေခံပြီးတော့ဖြစ်လာတာလို့ဒီလိုဆိုလို့ရတယ်နော်တမ္မာဒိဋ္ဌိအခြေခံပြီးတော့ဖြစ်လာသည့်အတွက်ကြောင့်လူတွေဟာကုသိုလ်ကောင်းမှုတွေဖြစ်လာကြတယ်အေးအမှန်မြင်လိုက်တာနဲ့တပြိုင်နက်တွေးတောတာလည်းအမှန်တွေးတတ်ဒါနကောင်းမှုဆိုတာဖះအစရှိသောသူတော်ကောင်းတွေလုပ်တဲ့အလုပ်ပဲဒီအလုပ်ကိုငါတို့လုပ်တဲ့နဲ့ဟောတမ္မာဒိဋ္ဌိကမြင်တယ်မြင်တဲ့အတိုင်းပဲတမ္မာသင်္ကပ္ပကတွေးတောတယ်ဟုတ်တယ်ဖះလောင်းဟာဒါနပါရမီကစပြီးတော့ပါရမီဖြည့်ခဲ့တာဖြစ်တယ်ဧဝဓမ္မကောင်းကျိုးချမ်းသာတွေရစေနိုင်လို့မြတ်စွာဘုရားဒါနပါရမီဖြည့်ခိုင်းတယ်သူကိုယ်တိုင်လည်းဒါနပါရမီဖြည့်ခဲ့တယ်ထို့တူပဲဒါနဆိုတာလေးနဲ့တည်းမလုံလောက်သေးဘူးကိုချင်းသီလဆိုတာရှိဖို့လိုသေးတယ်ဆိုဟောသီလလည်းစောင့်တယ်အဲ့ဒီသီလကိုပို့ပြီးတော့လုံခြုံအောင်လို့ဆိုပြီးတော့လူလောကကနေထွက်ခွာပြီးထိုသီလကိုထိမ့်သိမ်းဆော့ရှော့တာနိက္ခမ္မပဲပေါ့အဲ့ဒီနိက္ခမ္မဆိုတာလေကျင့်သုံးတဲ့အေးကိုအတွက်ကုသိုလ်လုပ်တာပဲဖြစ်စေအများအတွက်လုပ်တာပဲဖြစ်စေအသိဉာဏ်ရှိမှုဟာအရေးကြီးနေပေါ့ကိုလုပ်တာအကောင်းလုပ်တဲ့ထင်ပြီးအဆိုးဖြစ်နေတာတွေလည်းအများကြီးရှိတယ်သူများကိုကောင်းတယ်ထင်ပြီးတော့လုပ်ပေးတာလည်းအဆိုးဖြစ်နေတာတွေရှိတယ်ဒါကြောင့်မို့လို့ဒီအသိဉာဏ်ဆိုတာအမှန်တန်ရေးကြည့်တာနော်အသိဉာဏ်ဆိုတာရေးကြည့်အသိဉာဏ်မရှိဘူးဆိုလို့ရှိရင်ဘလောက်ပဲကိုယ်ပေါ်မှာမေတ္တာစေရနာတွေရှိဘလောက်ပဲဒီကိုယ်ပေါ်မှာအကျဉ်းတရားတွေရှိတလွဲလောက်တတ်တယ်အလုံးကြားဖို့တာတခုပြောမှာဆိုနော်မဟိလာဆိုရင်ဆက်မှာကြည့်လို့တာမီနှစ်ယောက်ဆံဖွတ်တယ်မောင်းထောင်းနေတဲ့အခါအမေလှုပ်တဲ့ပုဂ္ဂိုလ်ရဲ့နှစ်ဖူးမှာမှက်ကြီးကလာကိုက်တယ်လက်မအားတော့ငါသမီးအမေနှစ်ဖူးမှာမှက်ကြီးကိုက်နေတယ်မောင်းလိုက်ပါဆိုညံမရှိတော့မလုပ်လဲနာနာရှိတဲ့ချက်ပွေးနဲ့ကောက်ထုတာမဲ့သို့တော့နှစ်ဖူးကွဲပြီးသေသွားတာအမေမက်ကပြန်သွားပြီအဲ့ဒီကြတော့မှနှစ်ဖူးကိုထုခွဲလို့ရှိရင်လူသေးမယ်ဆိုတာမသိတာမသိသည့်အတွက်ကြောင့်အမေကိုကိုက်ရမလားလို့မက်ထုမက်ကတော့ပြန်သွားတာပေါ့သူ့အမေနှစ်ဖူးကွဲပြီးသေရောအဲ့ဒီကြတော့ဘာလို့မိုးတယ်အဲ့တော့လောကမှာကိုယ့်ရဲ့သားသမီးပဲဖြစ်စေကိုယ့်ရဲ့မိတ်ဆွေအရင်းချပဲဖြစ်စေပညာမဲ့လာပြီဆိုလို့ရှိရင်ရန်သူကမှကောင်းသေးတယ်အသိဉာဏ်မရှိတဲ့မိတ်ဆွေဟာအန္တရာယ်ရှိတယ်ဒီလိုဆိုဘလို့တင်တော့ဒါကမျက်မှောက်ဘဝမှာအကျိုးမဲ့တာတန်တရားမှာအကျိုးမဲ့သွားတာတွေအများကြီးပဲအသိဉာဏ်မရှိလို့ရှိရင်မလုပ်တဲ့နာတွေကိုသွားလုပ်တယ်လုပ်တဲ့နာကိုမလုပ်ဘဲနေတယ်တန်တရားမှာအကျိုးမဲ့ကပိလယဟန်ရဲ့မိသားစုပဲကြည့်ကတ္တဝဘုရားနောက်ပိုင်းသာသနာမှာကပိလဆိုတဲ့ယဟန်ဟာသာဓပ္ပေတအင်တမကျမ်းဂန်လေးတတ်တဲ့သူဟာပိဋကသုံးပုံကိုကျွမ်းကျွမ်းကျင်ကျင်တတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်
ဒါပေမဲ့လို့စာသာတတ်စိတ်ကောင်းမရှိတာသူကစိတ်ကောင်းမရှိစိတ်ကောင်းမရှိတော့ဘာစိတ်တွေဝင်လာတော့ဆိုတော့စာတတ်ပြီးတော့အသိဉာဏ်နေတဲ့အခါကျဒီကိုယ်တော်တွေဉာဏ်နဲ့ကိုယ်တော်တွေကငါလောက်စာတတ်ငါပြောတာအကုန်နားထောင်ဉာဏ်နဲ့ကိုယ်တော်တွေကနှလပိတ်လုံးနေအလကားမမနာတွေတက်လာမမနာတွေတက်လာသူပြောတာအကုန်ပြီးနောက်ပိုင်းကျတော့မဟုတ်တာတွေလှုပ်ပြီးထင်ရဆိုင်နော်ထင်ရဆိုင်ပြီးတော့တကယ်ကိုအကျင့်သီလကောင်းတဲ့ယဟန်တွေကိုစောကားမော်ကားတွေပြောလာပြောရုံနဲ့မကဘူးကသဗ္ဗဘုရားရဲ့အဆုံးအမတရားတွေကိုတော့အသုံးမဝင်တဲ့သဘောမျိုးတွေပြောလာထိဖြစ်လာအဲ့ဒါလို့ဖြစ်လာတဲ့အခါကျတော့သူ့ရဲ့မေတော်ရဲ့သူ့ရဲ့နှမရဲ့သူ့ဘက်ကအားပေးတယ်သူ့ကိုကြီးကတော့ယဟနာပုဂ္ဂိုလ်ကြီးယဟနာပုဂ္ဂိုလ်ကြီးကသိတယ်ဒီကောင်မိုက်နေပြီမဟုတ်တာတွေလုပ်နေပြီလို့ယဟနာပုဂ္ဂိုလ်ကြီးကဆုံးမတယ်ငါကြီးမင်းမဟုတ်ဘူးမင်းမလုပ်နေတာတွေမှားနေပြီဆုံးမတာမရဘူးနောက်ဆုံးမှသူ့ရဲ့နောက်ကနေလိုက်တယ်မိခင်လှုပ်တဲ့ပုဂ္ဂိုလ်ကလည်းငါသားစာတတ်တယ်နှမလှုပ်တဲ့ပုဂ္ဂိုလ်ကငါအကိုကစာတတ်တယ်ငါအကိုပြောတာမှန်တယ်ဆိုအားလုံးသိတဲ့အခါသုံးစားအဝိဇ္ဇိဆင်းသွားကြနော်အဲ့ဒါအသိဉာဏ်မရှိရင်ဒီလိုဖြစ်တယ်လို့ဆိုတော့ပညာဆိုတာဟာဒီအကြောင်းအရာတစ်ခုသင်ယူခြင်းဖြင့်ပညာတတ်တယ်လို့ပြောလို့မရဘူးအကြောင်းအရာတစ်ခုသင်တာဟာ subject matter လို့ခေါ်တယ်အကြောင်းအရာတစ်ခုမှတ်ယူခြင်းသာဖြစ်တယ်ပညာဆိုဒီမှာအဲ့ဒီအကြောင်းအရာမှတ်ထားတဲ့ပုံမှာစဉ္ဉ္တုံတရားနဲ့အမှားမှန်ကိုသုံးသပ်နိုင်မှာပညာလို့သူတို့ဆိုတယ်အဲ့ဒီပညာမရှိတော့ဘူးဆိုရင်အမှားမှန်မသိတော့ဘူးကိုလုထာအမှန်ကြီးပဲထင်လာတဲ့အခါမှာလောကလမ်းလွဲသွားပြီဆိုရင်တန်တရားပါဒုက္ခရောက်သွားတယ်ဒါကြောင့်မို့ဒီသေယောအမိတ်တော်မတိယဥပေတော်ရန်သူတောင်မှပဲအသိဉာဏ်ရှိတယ်ဆိုလို့ရှိရင်ကောင်းတယ်တဲ့အသိဉာဏ်မရှိဘူးဆိုရင်ဘလောက်ရင်းနှီးတဲ့မိတ်ဆွေပဲဖြစ်ဖြစ်အန္တရာယ်ပေးနိုင်တယ်လို့ပြောဆိုအန္တရာယ်ပေးတာသူကအန္တရာယ်ပေးခြင်းလို့ပေးတာမဟုတ်မသိလို့အန္တရာယ်ပေးတာခொနလျှက်စစ်မီးချိုးဓာတ်လိုက်တတ်တယ်ဆိုတော့မသိသွားကြတယ်သိတာပဲအဲ့တော့မသိချင်းကြောင့်လုံးသမျှတွေဟာမှားယွင်းချွတ်ချော်လာတတ်တယ်ဒါကြောင့်မို့ကုသိုလ်ရဖို့အတွက်ဝိဇ္ဇာဘိက္ခွေပုပ္ပင်ကမာမှန်ကန်တဲ့အမြင်တစ်ခုရှိရမယ်အဲ့ဒီအမှန်ကန်တဲ့အမြင်တစ်ခုကကုသိုလ်တွေစက်တိုက်ဖြစ်ဖို့ပဲမှန်ကန်တဲ့အမြင်ကိုအခြေခံပြီးတော့ဘာဖြစ်လဲမှန်ကန်တဲ့အတွေးတွေတွေးထပ်လာတယ်မှန်ကန်တဲ့အတွေးတွေတွေးထပ်လာပြီးပြောလို့ရှိရင်လည်းမှန်ကန်တဲ့စကားမျိုးတွေကိုပဲပြောတယ်မှန်ကန်တဲ့စကားဆိုတာဘာလို့လိမ့်မပြောဘူးမှန်တာပဲပြောတယ်ဂုံးမတိုက်ဘူးတူနဲ့တူညင်ညွတ်အောင်သာပြောတယ်ဆဲရွေးတိုင်းထွာပြီးကျမ်းမ်းတဲ့စကားမျိုးကိုမပြောဘူးရှင်ကျေးလိမ္မာစွာပြောဆိုတယ်အကျိုးမရှိတဲ့စကားတွေကိုမပြောဘူးအကျိုးရှိတာပြောအေးအသိဉာဏ်မရှိပြီဆိုလို့ရှိရင်ခဏခေတ်မှာကြည့်ပါဇက်ကမပြောတောင်မှပဲ Facebook ထဲမှာမဟုတ်တာတွေရေးမုတ္တဝါဒနော်မမှန်မကန်နေဖော်ပြရင်မုတ္တဝါဒတစ်ဖက်သားကိုအကျိုးမဲ့အောင်ဆိုပြီးတော့ Facebook ထဲကမဟုတ်တာတွေရေးတယ်မုတ္တဝါဒကံဖြစ်တယ်အေးတယောက်နဲ့တယောက်မတက်အောင်လင်မယားချင်းကွဲအောင်မိတ်ဆွေသင်္ကာချင်းကွဲအောင် Facebook ကနေပြီးမဟုတ်တမ်းတရားတွေဓာတ်ပုံတွေလုပ်ဖန်တီးပြီးတော့တင်တယ်နှစ်ယောက်သားကွဲသွားပြီဆိုရင်ပိတုနာဝါစာဖြစ်တယ် Facebook ထဲကနေဆဲရင်လည်းဖရုဒဝါစာဖြစ်တယ်ခဏခေတ်မှာဒီမိစ္ဆာဝါစာနဲ့လုပ်နေတဲ့ပုဂ္ဂိုလ်တွေကပို့ပြီးတော့များလာတယ်လို့ရှိတယ်နော်ဒါတွေကအပြစ်မရှိဘူးလို့ထင်ပြီးတော့ချိုချိုမြိန်မြိန်လုပ်နေကြတယ်ဒါမှမဟုတ်လို့ရသော်ပြဟောတယ်အကုသိုလ်ဆိုတာတဲ့
မတုံဝမညတိဘာလောယာဝပပန္နပစ္စတိမကောင်းမှုအကုသိုလ်ဆိုတာတဲ့အကျိုးမပေးသေးလို့ရှိရင်မြင်မြင်ရှက်ရှက်ကြီးလုံနေမိတတ်တယ်လူတွေကကိုလှုပ်ထားလေးနဲ့ကိုချစ်တတ်နေတတ်တယ်အေးအကျိုးပေးပြီဆိုရင်ဒီပုဂ္ဂိုလ်သွားဘာလောဒုက္ခနိကိစ္စတိအကျိုးဆိုတာမပေးဘူးမနေဘူးပေးလာအချိန်တန်လို့ရှိရင်နဘိန်ကန်နေဆိုလို့အချိန်တန်လာလို့ရှိရင်မကောင်းတဲ့အကျိုးကရောက်လာအဲ့ဒီကြရင်ဒုက္ခရောက်ပြီမတုံဝမညတိပါလောယာဝပပနပစ္စတိအခုသူကျုံမပိတရားသူကပြားတကားလို့ကိုလုံးတဲ့အလုပ်ကိုကောင်းထင်ယဒါသပစ္စတိပပံတဒါပါလောနိကိဒုက္ခနိကိစ္စတိအေးမကောင်းမှုအကုသိုလ်တွေကအကျိုးပေးပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကဒုက္ခအကြီးကျယ်ရောက်တော့တာပဲအဲ့တော့အကုသိုလ်ရဲ့သဘောတရားကံတရားရဲ့သဘောတရားဘာနဲ့ဥပမာတူလို့ဆိုတတိနဲ့လာသရံတူတရက်ပင်လေးတစ်ပင်စိုက်လိုက်တဲ့အခါမှာအဲ့ဒီတရက်ပင်လေးကအသီးသီးလာတရက်ပင်ကအပွင့်ပြီးတော့အသီးသီးလာတဲ့အသီးလေးတွေထဲမှာဘာပါလာတော့အစိတ်လေးတွေပါအဲ့ဒီအစိတ်လေးတွေဟာမရင်သေးဘူးဆိုရင်လည်းအပင်မပေါက်သေးဘူးရင့်တော်လည်းမြေနဲ့ရေနဲ့မတွေ့သေးဘူးဆိုရင်အပင်မပေါက်သေးဘူးရင့်လာပြီဆိုရင်လည်းအပင်ပေါက်ဖို့ဖြစ်လာမယ်မြေနဲ့ရေနဲ့တွေ့လာပြီဆိုရင်လည်းအပင်ပေါက်ထို့တူပဲအကုသိုလ်အလုပ်ပဲဖြစ်ဖြစ်ကုသိုလ်အလုပ်ပဲဖြစ်ဖြစ်ချက်ချင်းကြီးအကျိုးပေးတာမဟုတ်ဘူးတဖြည်းဖြည်းမျိုးစေ့လို့သူကစွန့်ရင်တတ္တိတွေစုတစ်ပင်တစ်ပင်လုံးမှာမျိုးစေ့နဲ့ဖြစ်ပွားတဲ့တစ်ပင်တစ်ပင်လုံးမှာတစ်ပင်ရဲ့တဘာဝအနှစ်ဟာဘယ်မှာသွားတည်ရုံဆိုရင်မျိုးစေ့တွေမှာသွားတည်အဲ့ဒီမျိုးစေ့ထဲမှာလည်းပဲအပင်ပေါက်နိုင်တဲ့မျက်စိဆိုတဲ့အပိုင်းလေးမှာအပင်ပေါက်နိုင်တဲ့တတ္တိတွေသွားရှိတယ်မြေနဲ့ရေနဲ့တွေ့ပြီဆိုရင်အပင်ထပေါက်ကံကြမ္မာရဲ့သဘောကလည်းအဲ့တိုင်းပဲနော်ကိုလို့သမျှကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်ရသော်များဟောတယ်ဥဘောပုံညင်စပပိစယမစ္ဆောကုရုတေဣဒာဒီလောကမှာသက်ရှိထင်ရှားရှိနေတဲ့အချိန်မှာလူတယောက်ဟာကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ်တင်ညိတတတကံဟောတိလုတ်သမျှတွေဟာသူပဲပိုင်သူ့ထဲမှာရောက်သွားပြီလို့ဆိုတယ်နော်ကိုစားလိုက်တဲ့အစာဒီကိုယ်ပိုက်ထဲရောက်ရင်ဝန်းလျှောစရာရှိကိုယ်ပဲလျှောဘိုက်နာစရာရှိကိုယ်ပဲနာကျမ်းမာစရာရှိလည်းကိုယ်ပဲကျမ်းမာအဲ့ဒါလိုပဲကုသိုလ်ကံအကုသိုလ်ကံကိုယ်စိတ်အစဉ်နဲ့ရောက်သွားလို့ရှိရင်ကိုယ်စိတ်အစဉ်နဲ့မှာဒါဟာအနိစ္စသဘောမမြဲဘူးလို့ဆိုရင်မဲ့လို့ဒီတတ္တိအနေနဲ့ရှိနေမယ်ဒီလိုဆိုလို့ရတယ်နော်တတ္တိအနေနဲ့ကိန်းဝတ်သွားအေးမြေနဲ့ရေနဲ့တွေ့ရင်အစေးကအပင်ပေါက်တယ်လို့ပဲဘဝမှာအပင်ပေါက်ဖို့ရအစဉ်နဲ့ဖြစ်လာတယ်ပေါ့အဲ့ဒီအချိန်မှာကြာရင်ကုသိုလ်ကလည်းအကျိုးပေးတာပဲအကုသိုလ်ကလည်းအကျိုးပေးမှာဖြောက်ဖြက်ဖြစ်လို့မရဘူးဒီလိုဆိုလို့ရတယ်နော်ဖြောက်ဖြက်ဖြစ်လို့မရဘူးကံကြမ္မာကဘယ်မှာရှိတာလဲအုံနောက်ထဲမှာရှိတာလားနှလုံးသားထဲမှာရှိတာလားဗိုက်ထဲမှာရှိတာလားမေးကြည့်မယ်ဆိုရင်ကိုလုပ်တဲ့ကုသိုလ်ကံအကုသိုလ်ကံတွေဟာကိုယ့်ရဲ့စိတ်အစဉ်ထဲမှာရှိတယ်စိတ်အစဉ်ဆိုတာပြတ်သွားတာမဟုတ်ဘူးနော်ရှေ့စိတ်ချုပ်သွားရင်နောက်စိတ်ပေါ်လာတယ်အဲ့ဒီနောက်စိတ်ချုပ်သွားရင်နောက်စိတ်တစ်ခုပေါ်လာစင်ဆက်မပြတ်တစ်ခုပျောက်သွားတာနဲ့တစ်ခုပေါ်လာတာအဲ့ဒီပေါ်နေတဲ့အတိုင်းပဲသူကစွန့်ရင်တတ္တိတွေကကူပြောင်းပြီးတော့ဒီလိုတီးနေတာဒီဘဝသေသွားရင်လည်းနောက်ဘဝပေါ်လာတဲ့စိတ်ထဲကိုခုန်ကူးသွားတတ္တိကဒါကြောင့်မို့လို့ဘယ်တော့မှမပြတ်တဲ့ online ဖြစ်နေတဲ့သဘောတရားလို့ဒီလိုဆိုနော် online ဖြစ်စိတ်အစဉ်စိတ်တဏ္ဍတိလို့ခေါ်တယ်စိတ်အစဉ်ထဲမှာကံတရားတွေဟာတည်မြဲနေတာဖြစ်တယ်ပေါ့ဒါကြောင့်မို့ပြေးလို့မလွတ်ဘူးမကောင်းတာလှုပ်ထားလို့ရှိရင်လည်းအကြောင်းတိုက်ဆိုင်လာရင်အကျိုးပေးမှာပဲကောင်းတာလှုပ်ထားလို့ရှိရင်လည်းအကြောင်းတိုက်ဆိုင်လာရင်အကျိုးပေးမှာပဲဒါကိုမြတ်စွာဘုရားဟောတာဥဘောပုံညင်စပပင်းစယံမစ္ဆောကုရုတိဣဒာအခုလက်ရှိဘဝမှာတဲ့တရားဝတ္ထုဟာကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ်တ
တင်ကြီးတန်တတကံဟောတိတင်္ဆအာရာယကိစ္စတိအဲ့ဒါသူပိုင်သွားပြီးသူတဏ္ဍမှာဆွဲမြဲသွားပြီးတယ်နော်တန်တရားသွားလို့ရှိရင်အဲ့ဒါနဲ့အတူသွားနေရတယ်ဒီလိုဆိုတော့ဒီလိုဆိုတော့ကံကြမ္မာဆိုတာရှောင်တဲလို့မရဘူးဆိုတာကိုယ်စိတ်အစဉ်နဲ့မှပါနေလို့ရှောင်တဲလို့မရဘူးလို့ပြောတာအဲ့ဒီလိုဝိဇ္ဇာဆိုတဲ့အသိဉာဏ်ရှိလာပြီဆိုတဲ့ပုဂ္ဂိုလ်တွေမှာကြတော့ကုသိုလ်တွေဖြစ်လာတယ်အမှန်မြင်တယ်ဒါနကောင်းမှုဆိုတာလုပ်ရတယ်လုပ်တဲ့အခါမှာကုသိုလ်တန်တန်ရအောင်တို့ဟာဘုရားစာတော်သူတော်ကောင်းတွေလုပ်ခဲ့တဲ့လုပ်ငန်းတစ်ခုဖြစ်သည့်အတွက်ကြောင့်လုပ်တယ်သို့တော်ဒီဒါနကောင်းမှုကိုအကြောင်းပြုပြီးတော့ငါလုပ်ပြီးတာမှားတယ်ဆိုတဲ့ဒေါမနတာလည်းမဖြစ်စေရဘူးနော်ကိုလုပ်ပြီးသားကုသိုလ်သည်ကုသိုလ်ပဲထိုကုသိုလ်ပေါ်မှာအကြောင်းပြုပြီးတော့မကျေနပ်မှုကိုအကြောင်းပြုပြီးတော့ကိုကုသိုလ်ဟာသိငယ်သိမ့်သွားတတ်တယ်အကုသိုလ်တွေလွှမ်းလို့ရှိရင်သိမ့်သွားတတ်တယ်ဒါကြောင့်မို့ဒါနကိုအကြောင်းပြုပြီးတော့ဒေါမနတာမဖြစ်ရဘူးရာဂမဖြစ်ရဘူးမာနမဖြစ်ရဘူးဒိဋ္ဌိမဖြစ်ရဘူးဒါနကိုအကြောင်းပြုပြီးဝန္တာပိတိပဲဖြစ်ရသီလကိုအကြောင်းပြုပြီးတော့လဲဝန္တာပိတိပဲဖြစ်ရမာနမဖြစ်ရဘူးထို့တူပဲဝိပဿနာဘာဝနာပဲဖြစ်ဖြစ်သမထဘာဝနာပဲဖြစ်ဖြစ်ပွားများအထုတ်ပြီးတဲ့အခါငါမှာအရာတော်လေးစွာဒီကုသိုလ်ကောင်းမှုတွေဟာတကယ်သူတော်စင်တွေမှာဖြစ်တဲ့ဟာငါဒီဘဝဖြစ်အောင်လုပ်ရတယ်ဆိုစိတ်ထဲမှာဝမ်းသာခြင်းမှုဖြစ်အဲ့ဒီလိုဖြစ်တာဘာကြောင့်ဖြစ်လဲအသိဉာဏ်ရှိလို့ဖြစ်တာဒါကြောင့်ခေါ်တာဝိဇ္ဇာဘိက္ခဝေပုပ္ပင်ကမကုသလနံဓမ္မနံသမပတ္တိယအမှန်သိတဲ့အသိဉာဏ်ဟာကုသိုလ်တရားတွေဖြစ်ပေါ်ဖို့အတွက်ရှေ့ပြေးပဲခေါင်းဆောင်သွားတာပဲဖြစ်တယ်မိထားကြီးသွားတာဟာခေါင်းတွဲကနေပြီးတော့တည်သွားတာပဲဖြစ်တယ်ခေါင်းတွဲသွားတဲ့နောက်ကအတွဲတွေလိုက်ကြထို့တူပဲအသိဉာဏ်ဆိုတဲ့ဝိဇ္ဇာဆိုတဲ့ခေါင်းတွဲကြီးသွားတဲ့နောက်ကနေပြီးတော့တခြားကုသိုလ်တွေပါဝင်သွားတယ်။ဘာကုသိုလ်တွေပါတော့ဆိုဒါနကုသိုလ်တွေပါသွားတယ်၊သီလကုသိုလ်တွေပါတယ်၊ဘာဝနာကုသိုလ်တွေပါအဲ့ဒီကုသိုလ်တွေကိုယ်တဏ္ဍမှာပါသွားတာဝိဇ္ဇာဆိုတဲ့အသိဉာဏ်ခေါင်းတွဲကြီးရဲ့နောက်ကလိုက်သွားတယ်လို့ဆိုပေါ့။အဲ့တော့မဂ္ဂင်၈ပါးအကျင့်တရားမှာဆိုရင်အမှန်သိတယ်ဆိုတဲ့သမ္မာဒိဋ္ဌိအဲ့ဒီသမ္မာဒိဋ္ဌိဆိုတာဘယ်နှမျိုးရှိတယ်လဲအမှန်သိမှုဆိုတဲ့ဘယ်နှမျိုးရှိလဲဆိုစာပေကျမ်းကမှာပြောထားတယ်နမတိကကမ္မတက္ကတာသမ္မာဒိဋ္ဌိကိုလှုပ်တာကိုနဲ့ပဲသက်ဆိုင်တယ်ကိုလှုပ်တာကိုပိုင်တယ်ဆိုတဲ့အတိကိုသိတာကောင်းတာလှုပ်လည်းပဲကိုနဲ့ပဲသက်ဆိုင်တယ်မကောင်းတာလှုပ်လည်းပဲကိုနဲ့ပဲသက်ဆိုင်တယ်လို့ဒီလိုသိမြင်တာသမ္မာဒိဋ္ဌိလို့ခေါ်တယ်အဲ့ဒါကမ္မတက္ကတာသမ္မာဒိဋ္ဌိဒါကိုတပိုင်းအပြင်ပြောရင်ကံကံရဲ့အကျိုးကိုယုံကြည်တယ်လို့ပြောတယ်ကမ္မတက္ကတာသမ္မာဒိဋ္ဌိကံဒီတာလင်းငါပိုင်ဆိုင်တယ်ပိုင်ငါရဲ့ပိုင်ဆိုင်တဲ့ဥစ္စာကိုလုပ်တဲ့ကံမှာဖြစ်တယ်ပေါ့ကျန်တာတွေကရောမပိုင်ဘူးလားဆိုအခုကဆိုင်ရှိတယ်အိမ်ရှိတယ်တိုက်ရှိတယ်ကားရှိဒါတွေရောမပိုင်ဘူးလားဆိုဒါပိုင်တာတခဏလေးပဲပိုင်မျက်စိမမိတ်ခင်လေးပဲပိုင်မျက်စိမိတ်သွားရင်ဘယ်သူမှအိမ်မထားတော့ဘူးအကုန်ပြစ်ထားကြရနော်ရသော်ဘုရားဟောထားတယ်ပဟာယကမဏီယထားသွားရမယ့်ဟာတွေအဲ့ဒါလေရှားတုဂုံသိမ်းစီစိန်ဥစ္စာဘာတစ်ခုမှယူသွားလို့မရနော်အဝတ်တောင်ကောင်းရင်ချွတ်ယူထားလိုက်အောင်မိတကြိုတဲ့လူကအဝတ်တောင်ကောင်းရင်ချွတ်ယူထားလိုက်အောင်မမြင်ဘူးဆိုရင်ရှင်းတော့ပြောတဲ့ကြောက်တယ်ရွှေသွားစိုက်တဲ့လူတွေအခုကစိန်သွားတောင်စိုက်နေပွားလေးကိုဖောက်ပြီးတော့စိန်ကွတ်တဲ့လူကရှိသေးတယ်အသေးရင်တော့ဖြုတ်ယူချမှာပဲသိချင်နော်ပါစပ်ဖြဲပြီးဖြုတ်ယူချအဲရွှေသွားတွေတုန်းကလည်းပဲအဲ့ဒါလိုပဲလူတွေဟာသေသွားပြီဆိုရင်ရွှေသွားကိုဖြုတ်ယူတာကရုကထဲလိုက်တာတောင်ယူကြသေးတယ်လေအဲ့ဒါကြောင့်မို့တပ်ဗံပါဟယကမဏီအားလုံးကထားသွားယူသွားလို့ရတာတခုမှမရှိဘူးကိုပိုင်လို့ယူသွားလို့ရတာကိုလို့တဲ့ကုသကံအကုသကံပဲကိုနဲ့ပဲပါပဲဆိုတော့အပါခံရင်ကောင်းတာပဲပါအောင်ကြိုးစားဖို့
မကောင်းတာတွေပါသွားရင်ရောက်သမျှဒုက္ခပဲလိုက်ပေးနေမှာပဲလေဒါကြောင့်မို့လို့မကောင်းတဲ့စိတ်ဓာတ်တွေကိုယ်တဏ္ဍာမှာမဖြစ်အောင်တတိထားမယ်ဒါနကောင်းမှုအကြောင်းပြုပြီးတော့လည်းအကုသိုလ်မဖြစ်စေနဲ့သီလကိုအကြောင်းပြုပြီးတော့လည်းအကုသိုလ်မဖြစ်စေနဲ့ဘာဝနာကိုအကြောင်းပြုပြီးတော့လည်းအကုသိုလ်ဘသူကိုမှအကြောင်းပြုပြီးတော့အကုသိုလ်မဖြစ်စေနဲ့ကိုယ်တဏ္ဍာမှာဖြစ်ရင်ကိုယ်နဲ့သာဆိုင်နေသူတဏ္ဍာမှာဖြစ်ရင်သူနဲ့သာဆိုင်နေသူတဏ္ဍာဖြစ်တာကိုအကြောင်းပြုပြီးကိုယ်ကထပ်ဖြစ်เสียအကြောင်းမရှိဘူးဒါကြောင့်မို့မြတ်စွာဘုရားဟောတယ်ကိုယ်လာဆဲလို့ရှိရင်သိခံနေလိုက်ဘာလို့ကိုယ်လာဆဲတာဘာနဲ့ဥပမာတူလုံးလို့ဆိုကိုယ်လာဆဲတဲ့လူကိုပြန်ပြီးတော့ဒေါသထွက်လို့ရှိရင်ဒေါသအကုသိုလ်ဟိုလူကလည်းဒေါသဖြစ်လို့ဆဲတယ်ကိုယ်ကလည်းပြန်ဒေါသထွက်ရင်ဒေါသနဲ့ဖြစ်သွားအေးကိုယ်လာဆဲတာကိုကိုယ်ကသိခံနေလိုက်တယ်သိခံနေလိုက်တဲ့အတွက်ကြောင့်ကိုယ်မှာအကုသိုလ်အကုဆက်မှုမရှိတော့ကုဆက်မှုမရှိတော့ရသော်ဘုရားကဘာနဲ့ဥပမာပေးတော့ဆိုရင်လက်မခံတဲ့လက်ဆောင်လူတယောက်ကကိုယ်လာဆဲလို့ရှိရင်အတိမတ်မပြုဘူးအတိမတ်ပြုလို့ပြန်ဆဲတာလေဒီကောင်ငါဆဲတယ်လို့ဆိုတာအတိမတ်ပြုလိုက်တာအဲ့တော့ဆဲတာကိုအတိမတ်ကိုမပြုဘူးမကြားကြအောင်ဆောင်းတယ်လက်မခံတဲ့လက်ဆောင်လက်မခံတဲ့လက်ဆောင်ဆိုတော့ငါလည်းမပတ်သက်ဘူးဥပမာမဲ့ဆိုတာဆိုလူတယောက်ကမစင်ကိုကင်ပြီးတော့ကိုယ်ကိုပေါက်တယ်ဆိုတာသူဟာအရင်မစင်ပေသွားပြီသူ့လက်ကောက်ကင်ကြတဲ့ကသူကပေသွားပြီလမ်းပေါက်လိုက်လို့ကိုကတိမ့်လိုက်ရင်ကိုမမှန်ရင်ကိုမပေဘူးမတိမ့်မဲ့နဲ့တဲ့တဲ့ကြီးနေရင်တော့မစင်ထပ်မှာအဲ့တော့သူလည်းမစင်လူကိုလည်းမစင်လူတစ်ခုဖြစ်တယ်ဒေါသဖြစ်တာတုံ့ပြန်တဲ့ဒေါသဖြစ်တာအဲ့ဒါနဲ့အလားတရံတူတယ်အဲ့တော့တိမ့်ပေးလိုက်တာသိခန္ဓာနဲ့အလားတရံတူတယ်ဟိုလူတယောက်ပဲမစင်နဲ့ကောက်ပေါက်တဲ့လူတယောက်ပဲသူ့ပဲပေးကိုမှမစင်မဘူးမပေးဘူးဒေါသမဖြစ်သည့်အတွက်ကြောင့်ကိုမှအကုသိုလ်ဆိုတာမဖြစ်ဘူးအကုသိုလ်ဆိုတာရှောင်တတ်ရမယ်လို့ဆိုတယ်ကိုယ်တဏ္ဍာမဖြစ်အောင်ရှောင်တတ်အဲ့ဒီလိုရှောင်တာဟာဘာနဲ့ရှောင်တာတော့ဆိုအသိဉာဏ်နဲ့ရှောင်တာပဲအသိဉာဏ်နဲ့ရှောင်တာဒါကြောင့်မို့ဝိဇ္ဇာဘိဝေပုပ္ပင်္ဂမကုသလနန္ဒမနန္တဝပတ္တိယဝိဇ္ဇာဆိုတဲ့အသိဉာဏ်ဟာကုသိုလ်ဖြစ်ဖို့ရာအတွက်ရှေ့ပြေးခေါင်းဆောင်ဖြစ်တယ်ဒီလိုဟောတာအဲ့ဒီရှေ့ပြေးခေါင်းဆောင်ဖြစ်တဲ့ဒီအဲ့ဒီဝိဇ္ဇာဆိုတဲ့အသိဉာဏ်ရှိလာပြီဆိုလို့ရှိရင်ရှက်ရမှန်သိလာတယ်ကြောက်ရမှန်သိလာတယ်အရှက်ကြောက်ရှိတာကြောင့်မို့လို့အကုသိုလ်တွေကရှောင်မိတာဖြစ်သွားတယ်ဒါကြောင့်မို့ကုသိုလ်ဖြစ်ပွားမြတ်တရားလို့ဆိုတာဟာအတိညာဏ်ရဲ့ဟိရိရဲ့ဝတ္တပမြတ်စွာဘုရားဒီသုံးမျိုးကိုဟောတာဖြစ်တယ်ပေါ့ဒါတွေမဲ့ကုသိုလ်ဖြစ်သလားလို့ဆိုတခြားနေရာတွေမှာဘာဟောလဲယောနိသောမနတိကာရမမှန်ကန်ကန်နိမန်လမ်းမှန်စဉ်းစားတတ်ရမယ်ဘာပဲလို့ကိုလှုပ်ထားတဲ့ကုသိုလ်ကောင်းမှုအပေါ်မှာငါတို့ကုသိုလ်ကောင်းမှုလှုပ်ထားရပြီးငါအလူအောင်မြင်ပြီးပြီဆိုတဲ့စိတ်ပဲထားအဲ့ဒီလိုမထားနိုင်ဘူးဆိုတော့အကုသိုလ်ဖြစ်တတ်တယ်နော်အကုသိုလ်မဖြစ်စေရဘူးအကုသိုလ်လှုပ်တဲ့လူပဲခံရမှာပဲကိုယ်နဲ့မပတ်သက်ဘူးဆိုတာဆင်ញင်စဉ်းစားပြီးတော့ကိုယ်မှာကုသိုလ်တရားရကြိုးစားအထောက်ဖို့လိုအပ်တယ်ဒီလိုဆိုအကုသိုလ်ကိုယ်တဏ္ဍမှာဖြစ်ရမှာရှက်တယ်ဖြစ်မှာကိုကြောက်တယ်ဆိုတဲ့ဒီစိတ်ထားတွေကုသိုလ်တရားခိုင်မြဲဖို့အတွက်ကြီးမားတဲ့အထောက်အကူဖြစ်တယ်အေးဒါကြောင့်ကုသိုလ်ဖြစ်ပွားမြတ်တရားဆိုတာကိုယ်တဏ္ဍမှာအခိုင်အမာရှိအောင်ကြိုးစားအထောက်ကြမှာဖြစ်တယ်မြတ်စွာဘုရားဟောတဲ့ဒေသနာတရားတော်ကိုရှင်းရှင်းလင်းလင်းကြီးနားလည်ပြီးဒီကနေ့အစလို့ရဗုဒ္ဓဆုံးမတဲ့အတိုင်းလှုပ်တဲ့နာနဲ့မလှုပ်တဲ့နာကိုခွဲခြားသိခြင်းဆိုတာသိဖို့ရာကြိုးစားအထောက်အမယ်သိတဲ့အတိုင်းပဲမလှုပ်တဲ့နာတွေကိုရှောင်ဖို့လှုပ်တဲ့နာတွေကိုလှုပ်ဖို့ဆိုတဲ့
ဒီလုပ်ငန်းတစ်ခုဆောင်ရွက်ခြင်းဖြစ်လာမယ်တို့လိုချင်တဲ့ကုသိုလ်လိုချင်တဲ့ချမ်းသာဒုက္ခကြောက်ရွံ့တဲ့ဆင်းရဲဒုက္ခကလွတ်မြောက်ပြီးလိုချင်တဲ့ချမ်းသာဒုက္ခကိုရမှာဖြစ်တယ်လို့ကိုယ်စီအမှန်မြင်ကြပြီးမြတ်ဗျာရဲ့အဆုံးအမတိုင်းကုသိုလ်ဖြစ်ပွားအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်